나도 그디 공다 치간 사들리 라는데 그 고예 공다 봄은 홈홉 바이래 까이 칸다 라라 마 칸다 우다 시시데 니리 찌데 니리오 저 뼈뼈 너 나도 그마로 니네 저로 예 공다 마 포라 신 뼈니 들라 마 뼈니 부라 저 너로 찌자야 어 에러너로 공다 오픈 라이메 공다 오픈 비디오 너로 투 아웃 라이메 포라 신 오픈 라이메 그거 야 되게 허비 2 아마 쿠 소인 4 뮤 보노 프로덕션 뼈게 레슨 다3 뮤베 쳔마 2 아마 너로 3 뮤베 시게 메슨 떼자 비 띠에 공다 바이레 지제 까이 그래 나 알레 메슨 너로 전진 애도 저런 서 바이레 까이 네씹비바로 너로 피샤 가야 메뭐호인 바이레 디야 인인도아들어너로의앞에선아리야지바레너로의 데이터 리오쳇럭쳇지로데푸이미양로데너로안고리니비안로데바냐보노소조바이레치레또강요소아라너로자우바오소조리베쫑아노에너로아게냐원우스마드리투바이다모보라시에아바장레드너로오가나이아오마레이아오마미뉴아오만지쳇케도와아이나오가나이아오마레이아오마너로미뉴아오만지쳇케메소인투바이오미야바메디미니바이오미야바메2 for option 소지. 다 넘버 1 check for option 시네. 다들 바이럴 못 가요. 나를 체크 안 하로 test manager 고거지면. 이런요 test 봐봐 right click 내면 얼마 startup manager 소위뻔. 나를뜨내면허뻔이비. 이런요 window test manager 뻔디래쓰네. 다그냥 window 아신이까운이봐디래바이럴못시봐우.게임이야너로와 test 봐봐 right click 내면 test manager 내일로미야오.이런요탭바아다음에멍니게메쓰네.너သစ္စာရာ test manager ပျောက်နေပါပြီ test manager ကိုဘိုင်းတကဖြောက်သွားပါပြီဒါစင်အတော်အနေများနေပါပြီနားလေတကြမ်းတဲ့သူနဲ့ကွန်ပျူတာကိုဘိုင်းတဲ့စစ်ဆေးခိုင်းဖို့လိုအပ်လာပြီဟုတ်ပြီနော်တို့ test manager ကိုကျွန်တော်တို့ keyboard ကနေစင်တို့ control ရဲ့ alt ရဲ့ delete ရဲ့ကိုနှိပ်လိုက်မယ်စင်တယ်ဒီလိုမျိုးတက်လာမယ်တက်တဲ့အချိန်မှာ startup manager ကိုနှိပ်လိုက်မယ်ဟောဒီမှာတက်လာတယ်နော်အား keyboard ကနေသွားတာဟုတ်ပြီနော်ဒီဘောကနေစဉ် control order delete control key order key delete key ကိုကြိုပြနေတဲ့နေမယ်။အခု control order ကို pp delete ကိုတစ်ချက်နှိပ်လိုက်ရရတယ်။ test bar ပေါ်နေ right click နှိပ်ပြီးတော့ test manager လို့ခေါ်ရင်လည်းရတယ်။နောက်တစ်ခုကကျွန်တော် registry editor ခေါ်တာပေါ့နော်။အဲဒါကျွန်တော် window နဲ့ r ကိုနှိပ်ဆိုတော့ဒီမှာ run bar လေးပေါ်လာတယ်။အဲ့ဒီထဲမှာကျွန်တော် regedit regedit red edit လို့ရိုက်ထည့်လိုက်မယ်။ okay နှိပ်လိုက်မယ်။ဟော register ကြီးတက်လာပါတယ်။ a key class rule A key current user, A key local machine, A key user, A key current config. Okay, no? အဲ့လိုမျိုးဒီလိုမျိုး register editor ကြီးပေါ်လာခဲ့သေးတယ်ဆိုရင်တော့တင်ဆက်အားရှင်နေကောင်းနေပါသေးတယ်။အဲ့လိုမျိုး register လို့ red edit လို့ရရတဲ့အတိုင်းမပေါ်လာဘူး။သင်ရဲ့ red edit register editor ကိုပိတ်နေပါပြီ။ဘာညာလဲပြောနေရဲဆိုရင်တော့ဒါကွန်ပျူတာကိုဘိုင်းတဲ့အကြည့်ချက်ကိုင်နေပါပြီ။ခုနလိုပဲနားလည်နေတဲ့တက်ကြွပြဖို့လိုအပ်ပါပါပြီ။အမှန်တော့ဒီသုံးခုလုံးမဟုတ်ရင်တော့မဒီသုံးခုမျိုးတွေကတမျိုးမျိုးဟာဖြစ်ခဲ့မယ်ဆိုရင်တောင်ဒါဗိုက်တက်ကြိုက်တာတေချာတော့ဖြစ်နေပါပြီ။နားလည်တကျနည်းနည်းပြပေးဖို့လိုအပ်နေပြီ။โอเคเนาะအဲဒီတော့အခုပြောတဲ့ဗီဒီယိုဖိုင်ဗီဒီယိုဖိုင်ငန်းစာလေးကဘာကိုပြောချင်တာလဲဆိုတော့ကွန်ပျူတာကိုစတင်လေ့လာတဲ့အတွက်ကိုယ့်ရဲ့ဆက်ဟာဗိုက်တက်အကိုက်ခံရနားလားမခံထားဘူးဆိုတာကိုကိုယ်တိုင်စစ်စစ်သိမြင်နိုင်တဲ့နေပါ။ဒါမှမသိဘဲနဲ့ပေးသုံးနေခဲ့မယ်ဆိုရင်သက်ဖြစ်လာမယ်ဆိုကြတွေကကျွန်တော်တို့အတွက်ကောင်းတာတစ်ခုမှပါလာမှာမဟုတ်ဘူးသဘောပေါက်တယ်နော်โอเค